ဟုတ်ကဲ့ပါဒါလေးကတော့ကျွန်တော်ဘူးပြိုးပင်ဘောက်ကလေးပဲเนาะကျွန်တော်ပြိုးထားတဲ့ဘူးပင်လေးတွေပါဟုတ်ပြီဒါဆိုတော့ဒါလေးကကျွန်တော်ဒါလေးတွေကိုကျွန်တော်ဒီတနေရာမှာပေါ့เนาะတနေရာမှာကျွန်တော်ရွှေ့ပြီးမှစိုက်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုတော့ကျွန်တော်ရွှေ့စိုက်မဲ့မြေနေရာကိုကျွန်တော်တွားကြည့်ရအောင်အဲ့လေးကတော့ကျွန်တော်ဘူးရွှေ့ဆိုင်မဲ့ကျွန်တော်ကတော့တို့တပေးပတ်လဲတပေးအနဲ့ကျင်းလေးတူးလိုက်မှာပေါ့နော်ကျင်းတူးပြီးရင်တော့ကျွန်တော်ဒီကျင်းထဲမှာကျွန်တော်တို့ကျွန်တော်အမိုက်တွေကျွန်တော်စပခွန်တွေကိုကျွန်တော်မီးရှို့ပြီးမှကျွန်တော်ထားလာလိုက်မယ်ပြီးတစ်ခါကျကျွန်တော်မြေဆွေးလေးတွေထည့်ပြီးမှကျွန်တော်ဒီအပင်တွေကိုကျွန်တော်ဒီထဲမှာဘူးပင်တွေကိုဒီကျင်းထဲမှာကျွန်တော်မြေဆွေးလေးတွေထည့်ပြီးတော့ရွှေ့ဆိုင်မှာပေါ့နော်ဒါလေးကိုကျွန်တော်ကျင်းတူးနေခြင်းဖြစ်ပါတယ်ကျင်းနေတူးပြီးတခါကြာရင်ကျွန်တော်ဒီထဲမှာကျွန်တော်စပခွန်တွေနဲ့ကျွန်တော်ဒါလေးကတော့ကျွန်တော်စပခွန်လေးကိုကျွန်တော်ထည့်ပြီးတော့ကျင်းထဲမှာမီးရှို့ထားခြင်းဖြစ်ပါတယ်ဒီ DNA ကြာရင်တော့ကျွန်တော်ဒီကျင်းထဲမှာကျွန်တော်ဒီပွဲပြားလေးတွေနဲ့ကျွန်တော်ဒီမြေဆွေးလေးတွေရောဓမအောင်မွေပြီးတော့ကျွန်တော်ဒီဘူးတွင်လေးကိုကျွန်တော်ရွှေ့ဆိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ်